အားလုံးပဲမင်္ဂလာပါဗောမျက်မာဖေ့စ်ဘွတ်ပေးတဲ့ယူတျူဘ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်လီယိုနယ်မက်ဆီကတော့ဆယ်စုနှစ်နှစ်စုနေပါကြာကစားခဲ့တယ်ဘာစီလိုနာအသင်းကနေထွက်ခွာသွားခဲ့ပြီဖြစ်ပါတယ်လက်ရှိမှာဆိုရင်မက်ဆီကပြင်သစ်ကလပ် PSG အသင်းကိုပြောင်းရွှေ့နိုင်ခဲ့ပြီဖြစ်သလိုအသင်းအသင်းနဲ့လေ့ကျင့်ခန်းတွေလည်းဆင်းနေခဲ့ပါပြီ Messi Monae Alevo Jama Atika Apit Tikai Mukanzaniaga, Barcelona Ate Gazadama Leu Pipare, Pio Ae Soba Gazadamarita, Messico Barcelona Atema, Taita Nigem Shigera, Sobu Abitin, Caniaraba, Tigero, Laliga Bono, Puejoga, Tamatare, Loka, Lazangue, Bamanago, Lainabo, Melora Tau, Barcelona Atene, Messiro, Lanquebo, Sopia Kera Pipare, Lubabitin, Cania Dugar, Shinny Babi, Eric Gazadamaria, Paturi Pimale. ပထမဆုံးအပြစ်တင်ခံရတာကတော့တက်စစ်ကစားသမားအန်တိုနီခရစ်မန်ပဲဖြစ်ပါတယ်။တကယ်တော့ဘာစီလိုနာအသင်းကိုအက်တလက်တီကိုအသင်းကနေပြောင်းရွှေ့ရောက်ရှိလာခြင်းကလေးကခရစ်မန်ကိုပရိသတ်တို့ကအမျက်မကြီးခဲ့တဲ့အပြင်မက်ဆီနဲ့ပါအဆင်မပြေဘူးလို့သတင်းတွေထွက်ခဲ့ပါတယ်။အခုလိုမက်ဆီဘာစီလိုနာအသင်းကနေထွက်ခွာသွားတဲ့အချိန်မှာတော့ဒေါသတွေထွက်နေတဲ့ပရိသတ်တို့ကခရစ်မန်ကိုပြစ်တင်ဝေဖန်ခ
ပြည်တွင်းကနေရာသူကတော့ဆင်မျိုးရဲ့ဥပဒေနီးပဲဖြစ်ပါတယ်အသက်Now, Tapia Jenkani Yadugaro, Simure Ubdini Bepipare, at that session, you pinned the Ha, Barcelona at the Machizama Piana Meme, Loka Laza, Yamas or Pitini, Kazadama to Pinibare, Udini in it, Corona Vareta, Loka Laza, Shabu, at the Magatni Nine Lagazing at Nimbe, Tagabu, Majanile, Shige Bubare, Tatamolo, Barcelona Pretari in it, Ubdini Gopi Medical Piet Tamabi, to visit at the Nate Kazagere, Juanka Mapik of Labuema, Udini Bolon Tidai. လောင်ပြမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဘာစီလိုနာပရိသတ်တွေအနေနဲ့အသင်းရဲ့လောကလဆောင်ရေးပမာဏညှိမြခဲ့တာကခြေစမ်းမပြနိုင်ပေမဲ့လက်ကကြီးမြင့်စွာပေးနေရတဲ့ဥပဒေတွေနဲ့သက်ဆိုင်နေရဲ့ရွှေမြင့်နေကြပုံရပါတယ်။အပြစ်တင်ခံရတဲ့ဆေးမှာပါဝင်လာတဲ့အူကတော့ဂျူဗင်တက်ကနေပြောင်းလာခဲ့တဲ့ကွင်းလယ်လို့မီယာလန်ပီယာနက်စ်ပဲဖြစ်ပါတယ်။ပီယာနက်စ်အနေနဲ့ဘာစီလိုနာအ
ဒီကနေ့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 
ဒီပပုကခေါ်ယူထားခဲ့တဲ့ကော့ပတန်ညိုပဲဖြစ်ပါတယ်ကော့ပတန်ညိုအနေနဲ့ဘာစီလိုနာအသင်းရဲ့သမိုင်းမှာဇေဂျီပေးရမယ်မဲ့ထင်သလောက်ဖြစ်မလာတဲ့ကစားသမားဖြစ်သတ်မှတ်ခြင်းခံထားရတဲ့သူပါအထူးသဖြင့်တော့ကော့ပတန်ညိုကိုခေါ်ယူခဲ့တဲ့အစဉ်ကာလကလီဗာပူးကိုပေးချေရမယ်ငွေကြေးတွေကိုဘာစီလိုနာဘက်ကပေးချေနိုင်ခြင်းမရှိသေးပါဘူးဒီအချိန်မှာပဲအသင်းရဲ့ကစားသမားတွေကိုပေးချေနေရ
Barcelona ကထွက်ခွာသွားခဲ့ရတဲ့အခြေဖြစ်စေခဲ့တယ်လို့အပြစ်ပုံချနေကြတာဖြစ်ပါတယ်။ဒီကေတော့ပြီးခဲ့တဲ့နှစ်တွေအတွင်းမှာ Barcelona အသင်းရဲ့စီမံခန့်ခွဲသူတွေရဲ့ညံ့ပြင်းမှုတွေကအတော်လေးကိုသိသာထင်ရှားလာခဲ့တာပါ။အခုတော့ Lionel Messi ထွက်ခွာသွားခဲ့ရပြီးဒီအတွက်တချို့ကစားသမားတွေအပြစ်တင်ခံနေရတာပါ။ဘသူမှန်လဲဘသူမှားလဲဆိုတာကိုတော့ပြည်သက်ကြီးထင်မြင်စားချက်နဲ့ပဲဆုံးဖြတ်သွားပေးပါဦး။ဟုတ်ကဲ့ပါအခုလိုမျိုးအကစားသတင်းတွေကိုအမြဲနားဆင်ကြနေဆိုရင်တော့ကျမတို့ရဲ့ဗောပြမှာ Facebook ပေးတဲ့ YouTube Channel ကနေအမြဲတမ်းစောင့်မျှော်အပ်နိုင်ပါတယ်။